mingla ba khmyar de ni 2013 ku ne march la 4 ye tanin la ne rvision ye tadin ne ko tin set pe twa ba ma khmyar lukhain pi ne ma lu uphwe si nakhu ja pyan le te myet ye saung yet phu so ya ye u saung mu apai ga a ye ji de chaung kula tamaka ye myanmar naingae san ya tha ne ko sele ashok nigam ga march la 4 ye ni ga pyo cha lai ba de kula tamaka tha ne ko sele mr nigam ha lukhain pi ne ga dukkha de re pyan le thu thong ye kaisa ye de twet lukhain pi ne sit de myo ma data kan tadin thauk de ne twei saung mi a lu pyo ga da ba kula tamaka tha ne ko sele ga pyo cha ya ma lukhain pi ne ma pyan le te myet ye kaisa ha a ye pa de kaisa de khu phit ba de အဲ့ဒီတော့ကုလသမဂ္ဂအနေနဲ့လည်းအစိုးရဘက်ကတောင်းဆိုလာမယ်ဆိုရင်အကူအညီပေးသွားဖို့အစဉ်သင့်ရှိပါတယ်ခုလိုမျိုးပြန်လည်တင်းမြေးရေးဆိုင်ရာကိစ္စရတွေကိုကုလသမဂ္ဂအနေနဲ့နိုင်ငံပေါင်းများစွာဆောင်ရွက်ခဲ့ပြီးပါပြီဒီကိစ္စတွေကိုကင်တွယ်နိုင်တဲ့ကျွမ်းကျင်ပညာရှင်တွေလည်းကုလသမဂ္ဂမှာအများကြီးရှိပါတယ်ဒါကြောင့်ကျွန်တော်တို့အနေနဲ့ရခိုင်ပြည်နယ်အတွင်းကကိစ္စရတွေကိုဖြေရှင်းဖို့အစိုးရရဲ့ဥဆောင်မှုသာအဓိကလိုအပ်နေတာဖြစ်ပါတယ်လို့စကပြန်ကတဆင့်သတင်းထောက်တွေကိုပြောခဲ့တာပါ Mr. Ashok Nigam ဟာရခိုင်ပြည်နယ်အရေးနဲ့ပတ်သက်ပြီးနယ်စပ်ရေးရာပြည်ထောင်စုဝန်ကြီးဒုတိယဗိုလ်ချုပ်ကြီးတန်နိုင်ဝင်းအပါအဝင်ပြည်နယ်အစိုးရတာဝန်ရှိသူတွေနဲ့လည်းတည်တံ့တွေ့ဆုံဆွေးနွေးခဲ့ပါတယ်အဲဒီလိုဆွေးနွေးရမှာဒုက္ခသည်တွေလက်ရှိလိုအပ်နေတဲ့နေအိမ်၊ကျန်းမာရေး၊ပညာရေးအစားအသောက်စတဲ့အခြေခံလိုအပ်ချက်တွေကိုဆောင်ရွက်ပေးနိုင်ရေးကိစ္စရပ်တွေကိုအဓိကထားဆွေးနွေးခဲ့တယ်လို့သိရပါတယ်ဒါအပြင်ဒေသခံတိုင်းရင်းသားတွေကကုလသမဂ္ဂလက်အောက်ခံအဖွဲ့စည်းတွေနဲ့ဆိုရမဟုတ်တဲ့နိုင်ငံတကာအဖွဲ့အစည်းတွေအပေါ်ယုံကြည်ကင်းမဲ့နေတဲ့ကိစ္စရပ်တွေကိုလည်းဘယ်ပုံဘယ်နည်းနဲ့ဖြေရှင်းနိုင်မယ်ဆိုတာကိုအစိုးရတာဝန်ရှိသူတွေနဲ့တွေ့ဆုံဆွေးနွေးရမှာထည့်သွင်းဆွေးနွေးခဲ့တယ်လို့လည်း Mr. Ashok Nigam ကပြောပါတယ်ခင်ဗျာအမေရိကန်ပြည်ထောင်စုရဲ့နိုင်ငံတကာဖွံ့ဖြိုးရေးအေဂျင်စီ USAID အုပ်ချုပ်ရေးမှူးဒေါက်တာ Rajesh Shah ဟာမလာ9ရက်နဲ့10ရက်နေ့တွေမှာမြန်မာနိုင်ငံကိုရောက်ရှိလာမှာဖြစ်ပါတယ်ပြီးခဲ့တဲ့2012ခုနှစ်နိုဝင်ဘာလကသမ္မတအိုဘားမားမြန်မာနိုင်ငံခီးစဉ်နောက်ပိုင်းဒီမိုကရေစီရေးငြိမ်းချမ်းရေးဖွံ့ဖြိုးတိုးတက်ရေးတွေအတွက်အမေရိကန်မြန်မာပူးပေါင်းဆောင်ရွက်မှုတွေကိုမြှင့်တင်မှုခီးစဉ်ဖြစ်တယ်လို့လည်း USAID ကအဲ့ဒီမတိုင်ခင်ကသတင်းထုတ်ပြန်ထားပါတယ်လူသားချင်းစာနာမှုဆိုင်ရာအကူအညီတွေပေးရေးအုပ်ချုပ်မှုကောင်ဖြစ်လာရေးဒီမိုကရေစီနဲ့လူ့အခွင့်အရေးစီးပွားရေးဖွံ့ဖြိုးမှုဆိုင်ရာအထောက်အပံ့တွေအတွက် USAID အနေနဲ့မြန်မာနိုင်ငံကိုအကူအညီတွေပေးသွားဖို့ရှိနေတာပါUSAID အကြီးအကဲဒေါက်တာရာဂျေ့ရှာဟာအခုမလ9ရက်နဲ့6ရက်နေ့တွေမှာအိန္ဒိယနိုင်ငံမွန်ဘိုင်းမြို့ကိုသွားရောက်ပြီးတဲ့နောက်မြန်မာနိုင်ငံကိုရောက်ရှိလာမှာဖြစ်ပါတယ်။မြန်မာနိုင်ငံမှာရှိနေစဉ်နေပြည်တော်မှာအစိုးရအကြီးအကဲတွေနဲ့လည်းတွေ့ဆုံမှုရှိပါတယ်။လက်ရှိအဖြစ်တော့ဒီမိုကရေစီလူ့အခွင့်အရေးနဲ့တရားဥပဒေစိုးမိုးရေးဝင်လင်းမြင်သာမှုရှိတဲ့အစိုးရဖြစ်လာရေးငြိမ်းချမ်းရေးနဲ့ပြည်လဲတည်မြဲရေးတရားဝါပြောတဲ့လူ့အဖွဲ့အစည်းဖြစ်လာရေးဆိုတဲ့ခေါင်းစဉ်3ရက်နဲ့မြန်မာနိုင်ငံကိုအကူအညီတွေပေးနေတာပါ။2012ခုနှစ်အတွင်းမှာတော့ရခိုင်ကချင်နဲ့ရှမ်းပြည်နယ်တွေကိုလူသားချင်းစာနာကူညီမှုအနေနဲ့ USAID ကအမေရိကန်ဒေါ်လာငွေ 6.2 သန်းကူညီပေးခဲ့ပါတယ်။ကျန်းမာရေးအနေနဲ့ကတော့အခု2013ခုနှစ်အတွင်းမြန်မာနိုင်ငံတဝန်းလုံးမှာပထမဆုံးအကြိမ်ကျန်းမာရေးစစ်တမ်းတွေယူနိုင်မှု USAID အဖွဲ့အနေနဲ့ပြည်တွင်းအဖွဲ့အစည်းတွေနဲ့ပူးပေါင်းဆောင်ရွက်သွားဖို့ရှိသလို HIV အဆုံးနာနဲ့ငှက်ဖျားယောဂါ3မျိုးတိုက်ဖျက်ရေးကိုဝင်တော်မိခင်ကျမ်းမာရေးအတွက်လည်းတခြားအလူရှင်အဖွဲ့တွေနဲ့ပူးပေါင်းဆောင်ရွက်သွားဖို့ရှိတယ်လို့သိရပါပါတယ်ခင်ဗျာမြန်မာနိုင်ငံသား၄ဘုံတို့ဟာဆင်းရဲနှုံမှနစ်နေပြီးနိုင်ငံသား၄ဘုံ၃ဘုံကလျှက်စစ်မီအလုံလောက်မရတဲ့အခြေအနေတွေနဲ့ရင်ဆိုင်နေရတယ်လို့ပြည်ထောင်စုအရှေ့တောင်အာရှဆိုင်ရာဝန်ကြီး Mr. Hugo Swire ကမနေ့ကပြောလိုက်ပါတယ်မြန်မာနိုင်ငံအတွက်ပြည်တွင်းအစိုးရကအမေရိကန်ဒေါ်လာ6သိန်းကျော်ထောက်ပံ့မယ်လို့လည်းကြေညာထားပါတယ်လန်ဒန်အခြေစိုက်မြန်မာလူ့အခွင့်အရေးလှုပ်ရှားသူတွေနဲ့ပြေဆုံးခဲ့ရမှာမိတဲ့ဝင်းကြီးကအခုလိုပြောကြားခဲ့တာပါမြန်မာနိုင်ငံမှာပြီးခဲ့တဲ့တစ်နှစ်ကျော်အတွင်းထင်ရှားတဲ့အပြောင်းလဲတွေဆောင်ရွက်ခဲ့တာတွေ့ရကြောင်းဒီဆောင်ရွက်မှုတွေကိုကြိုဆိုကြောင်းဒါပေမဲ့ဒီပြုရင်ပြောင်းလဲမှုတွေဟာနောက်ကျောင်းပြန်မလဲပဲဒီထက်ပိုပြီးရှေ့ကိုတိုးပြီးဆောင်ရွက်စေခြင်းကြောင်းပြောဆိုခဲ့သလိုမြန်မာနိုင်ငံမှာကြံနေတဲ့နိုင်ငံအချင်းသားအလုံးပြန်လွတ်ပေးဖို့ပချင်းပြည်နယ်ကစစ်ပွဲတွေရပ်ဖို့နဲ့ရခိုင်ပြည်နယ်ကပြည်ပခန့်တွေစတဲ့အရေးတကြီးဆောင်ရွက်စရာတွေရှိနေတယ်လို့လည်းပြောဆိုလိုက်ပါတယ်ခင်ဗျာလဘရောင်းတောင်အကြမ်းဖက်ခံရမှုနဲ့ပတ်သက်ပြီးဒေသခံ၃ဦးကတရားလိုပြုပြီးစာလင်းကြီးမြို့နယ်တရားရုံးမှာနိုင်ငံတော်သမ္မတကိုတရားစွဲဆိုခဲ့ရာမြို့နယ်တရားသူကြီးကထူးခြားတဲ့အမှုဖြစ်စေတဲ့လက်ခံပြီးမလ၁၇ရက်နေ့သို့ပြန်လည်ချိန်ဆလိုက်ကြောင်းသိရပါတယ်။၂၀၁၂ခုနှစ်နိုဝင်ဘာလ၂၉ရက်နေ့ကလဘရောင်းတောင်ကျင်းနီစီမံကိန်းဖျက်သိမ်းရေးအတွက်ဆန္ဒပြခဲ့ကြတဲ့ဒပိတ်စခန်းတွေကိုအကြမ်းဖက်ဖြိုခွင်းခဲ့တဲ့အတွက်အဓိကတာဝန်ရှိတဲ့နိုင်ငံတော်သမ္မတကိုတရားစွဲဆိုရခြင်းဖြစ်ကြောင်းလဘရောင်းတောင်ရေးကူညီပေးနေတဲ့ကိုတောင်းထိုက်ကပြောပါတယ်ဒီကနေ့အတွက်သတင်းတွေကိုဒီမျှနဲ့ပဲရနာခွင့်ပြုပါခင်ဗျာ RVision ကိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်